ခေါင်းစဉ်ကမပြောဖြစ်ခဲ့တဲ့အချစ်ဆိုတာမင်းကလေးတယောက်အတွက်စကားထက်ခံစားချက်ကပိုနာကျင်တတ်တယ်အစပိုင်းမှာသူ့အထံတစ်ခါကြားယုံနဲ့တနေ့လုံးပန်းရောင်လေးဖြတ်သွားခဲ့တယ်ဖုန်းတစ်ခါခေါ်ယုံနဲ့ message တစ်ကြောင်းပို့ယုံနဲ့ငါကဘာလီပြီးဆုံးသွားခဲ့တယ်အဲ့ဒီအချစ်ကိုငါယုံကြည်ခဲ့တယ်အယမ်းကိုယုံကြည်ခဲ့တယ်အချိန်ကြာလာတဲ့အခါအချစ်ကမပြောင်းဘူးလို့ငါထင်ခဲ့တယ်ဒါပေမဲ့သူပြောင်းသွားတာမဟုတ်ဘူးငါရဲ့ခံစားချက်တွေကိုမမြင်နိုင်တော့တာပဲသူစကားနဲလာတယ်သူအလုတ်ပင်မဲလာတယ်သူအရင်လိုမရီးတော့ဘူးဒီနေ့ဒီမှာငါတယောက်တည်းစိတ်ထဲမှာမီးကွန်းတွေပေါင်းများစွာဖြစ်လာတယ်မနေ့တိုင်းအလုတ်သွားဖို့ပြင်းနေချိန်မှာငါသူ့ကိုကြည့်တယ်ဒီနေ့လဲငါ့ကိုချစ်နေသေးလားလို့ဒါပေမဲ့အဖြေမရခဲ့ဘူးစကားမရှိတဲ့မနက်ခင်းတွေကမိန်းကလေးတယောက်အတွက်အယမ်းနာကျင်တယ်ညနေပိုင်းတွေမှာငါတယောက်တည်းအိမ်ထဲမှာထိုင်နေတတ်တယ်ဖုန်းကိုလက်ထဲကင်ပြီးမခေါ်ထစ်တဲ့သူ့နာမည်ကိုအကြိမ်ကြိမ်ကြည့်မိတယ်ငါမခေါ်ရင်သူမခေါ်တော့ဘူးလားလို့အချစ်ကမေခွန်းဖြစ်လာတဲ့နေ့မှာမိန်းကလေးရဲ့မျက်ရည်ကစတင်ကျလာတတ်တယ်သူစကားမပြောတာကမချစ်တော့လို့မဟုတ်ဘူးသူပင်ပန်းနေလို့ငါ့ကိုမပင်ပန်းစေချင်လို့ဒါပေမဲ့ငါတော့သူ့တိတ်ဆိတ်မှုကအချစ်ပြောက်သွားသလိုခံစားရတယ်မိန်းကလေးတယောက်ကအများကြီးမလိုချင်ပါဘူးငါတို့လိုချင်တာလက်တစ်ဖက်စကားလေးတစ်ခုငါဒီမှာရှိတယ်ဆိုတဲ့အတီးပြုချက်လေးတစ်ခုပါပဲဒါပေမဲ့အဲ့ဒီစကားလေးတစ်ခုကိုငါမရခဲ့တဲ့နေ့တွေကအယမ်းရှည်လွန်းခဲ့တယ်တညမှာငါအယမ်းပင်ပန်းသွားတဲ့ညတွေဆိုစိတ်ထဲမှာဆုံးဖြတ်လိုက်တယ်မိမေငါ့ကိုမချစ်တော့ရင်ငါသိချင်တယ်လို့ဒါပေမဲ့သူ့ရှိရောက်တဲ့အခါစကားတွေထက်မျက်ရည်တွေကအရင်ထွက်သွားခဲ့တယ်အဲ့ဒီအချိန်မှာငါသိသွားခဲ့တယ်မပြောဖြစ်တဲ့အချစ်တွေကမိန်းကလေးတယောက်ရဲ့စိတ်ကိုဖြည်းဖြည်းခွာသွားစေတယ်အချစ်ကိုထိန်းဖို့အကြီးကြီးမလိုပါဘူးငါပင်ပန်းနေတာပါငါမင်းကိုချစ်နေသေးတယ်အဲ့ဒီစကားလေးတွေလိုအပ်တယ်အချစ်ဆိုတာပြီးဆုံးဖို့မလိုပါဘူးနားလည်နိုင်ဖို့ကြိုးစားဖို့ပဲလိုတယ်မင်းကလေးတယောက်ကအချစ်ကိုထိန်းဖို့အငြဲကြိုးစားနေရတာမဖြစ်သင့်ဘူးအချစ်ဆိုတာနှစ်ယောက်လုံးကလက်လန်းပြရမယ့်အရာပါအခုတော့ငါနားလေလာပြီစကားမပြောတတ်တဲ့အချစ်လဲအချစ်ပဲဒါပေမဲ့မိန်းကလေးတယောက်ရဲ့စိတ်ကိုထိန်းထားဖို့စကားလေးတွေလိုအပ်တယ်အချစ်ဆိုတာမပြောဖြစ်တဲ့နေ့မှာမိန်းကလေးရဲ့စိတ်ကတိတိလေးပျောက်သွားတတ်တယ်ဒါပေမဲ့ပြောနိုင်တဲ့နေ့မှာအချစ်ကပြန်လဲအသက်ရှင်လာမယ်လို့ပဲမျှော်လင့်ခဲ့ပါတယ်